Hello, Mingla. General Dinesh, CPM meeting as a computer data storage unit. Print screen key on keyboard. Snapping to edit. Computer data storage unit. So, I have the 8-bit sudanya ma 1 pi shi bare 1024 pi ma 1 kilobyte shi bare 1024 kilobyte ma 1 megabyte shi bare 1024 megabyte ma 1 gigabyte shi bare 1024 gigabyte ma 1 terabyte shi bare edit data storage unit wa le so yin chon do di computer ta ma thin da le data le ဒီတ ော့ ကျွန်တော်တို့တွေအားဒီမှာ student storage kilobyte size ဆိုတဲ့အောက်မှာဒီက data storage kilobyte လေးတွေရှိပါတယ်ဒါ kilobyte နဲ့ပေါ်ပြပေးတာပါကျွန်တော်က megabyte နဲ့ပြင်ဆင်လာဆိုရင် property ကိုပြလိုက်တဲ့အချိန်မှာဒါက megabyte နဲ့ပြင်မှာဆိုရင် student size က 27.8 kilobyte ရှိပါတယ် byte နေနဲ့ကြည့်ချင်မှာဆိုရင် 33401 0403 68 by area general data ကို store folder မှာ store လေးလုပ်ထားတဲ့ folder data storage site ဖြစ်ပါတယ်။ဒီတော့ကျွန်တော်တို့ video file detail တွေရွေးလိုက်မယ်ဆိုရှင်ကျွန်တော်ကဒီမှာ site ရဲ့သိရှိထားတဲ့ data storage site လေးကိုမြင်ရမှာဖြစ်ပါတယ်။အဲ့ဒါကြောင့်ကျွန်တော်တို့ရဲ့ data တွေကို information တွေကို define ထားမှာသိရှိထားတာဖြစ်ပါတယ်။ information data amount များလေ data data decimal amount ပုံများရေးသိရှိလာလေကျွန်တော်တို့ဒီ information များရေးသိလေကျွန်တော်တို့ရဲ့ data site လေးပုံများလေးဖြစ်ပါတယ်နောက်တစ်ခုကျွန်တော်ဒီသင်္ကန်းစာကို a pin 1 byte 105 1 kilobyte 1024 kilobyte 1 megabyte 1024 megabyte 1 gigabyte 1024 gigabyte 1 gigabyte ဆိုတော့ data storage unit ကြောင့်ကျွန်တော်ရှင်းပြပေးတဲ့အချိန်မှာနောက်တစ်ခန်းစာတစ်ခုက print screen keyboard ကြောင့်ရှင်းပါတယ် print screen on keyboard ဆိုတာဘယ်လိုမျိုးပြောရဆိုရှင်ကျွန်တော်တို့ကဒီ print screen လေးကိုနှိပ်လိုက်တဲ့အချိန်မှာဆိုရှင်ကျွန်တော်တို့ကဒီကျွန်တော်လိုချင်တဲ့ data လေးတွေဥပမာကျွန်တော် screen ပေါ်မှာဖြစ်ဖြစ် screen key ကိုကျွန်တော်ရိုက်ပြပေးမှာဖြစ်ပါတယ်ဒီ print screen က keyboard မှာကျွန်တော် print screen key လေးကိုနှိပ်လိုက်ပါမယ်ဒီ print screen key လေးကိုကျွန်တော် keyboard မှာနှိပ်လိုက်ပါမယ် print screen key ကိုနှိပ်လိုက်ပါပြီအဲ့ဒါကျွန်တော်က file တစ်ခုကိုဖွင့်ရမှာဖြစ်ပါတယ်ကျွန်တော် နှိပ်တဲ့ file တစ်ခုကိုဖွင့်လိုက်ပါ file မှာကျွန်တော် print screen ရေးပြီးတော့ near log ပေါ်မှာ right click နေပြီးတော့ paste copy လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ right click နေပါမယ် paste ဆိုတာပေးလိုက်မယ်ဆိုလို့ရှိရင် information တွေကို d screen ကို print screen နေလိုက်တဲ့အချိန်မှာဒီ keyboard print screen နေပြီးတော့
keyboard screen right click screen ကျွန်တော်တို့ရ Snipping Tools Program ဖြစ်ပါတယ်ဒီ Snipping Tools လေးကိုဒီမှာကျွန်တော်ကမျိုးဆိုတာနေလိုက်ပြီးတော့ကျွန်တော်တို့လိုချင်တဲ့ ဒီစနက်ပင်2ဆိုတာပြပြီးတော့ကျွန်တော်တို့အသေးမင်းရဲ့ကစ်2GPG format GPEG ပေးချောက်ပိုင်ဖော်မတ်ကိုကျွန်တော်သိပါမယ်6ဆိုတဲ့နေ့လည်းမဆိုရှင်ကျွန်တော်တို့စနက်ပင်2ကိုဖိုင်လေးနဲ့လုတ်ထားတဲ့အလုပ်ပဲဒီဒါမှာအစတင်အပီပီဆိုတဲ့ဖိုင်လေးကိုကျွန်တော်စနက်ပင်2ဖိုင်လေးကိုမြင်ရမယ်နှစ်ချက်လျောက်ဖွင့်တဲ့ချိန်မှာစနက်2ဖိုင်လေးကိုမြင်ရမှာဖြစ်ပါတယ်နောက်ကျွန်တော်ဗီဒီယိုဖိုင
negative value. As in IMDb, snap into Navy Dog. Load a new Navy Dog, convert here. Molina Playoffs, Lama Sushi, Pinkama, save the Patani Navy Dog. Then you can look at the Dioma, look at the Dioma. Look at the Dioma snapping, as in I, PPI, engine snapping 2. PNG back, GBG image, finance, they don't know, they let Bobby say only a moment. John was snapping duo. Look at it, the Alma. Snapping two. Fatima. Two Paleo, Pitchy Ladder Chima. No snapping two net yet had a picture of Paleo Miyama of the water. ကျွန်တော်အရှင်းပြတဲ့သင်ခန်းစာတို့ကိုအားလုံးမျိုးထင်ပါတယ်အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်